အမေရိကန်အစိုးရအဖွဲ့သည်နဲ့ပြည်စုံတဲ့လုံခြုံရေးမိဖက်ဆက်ဆံမှုတည်ဆောက်သွားမယ်လို့တောင်ကိုရီးယားသမ္မတယုံကလိုဝင်မှာ6ရက်မှာထုတ်ပြန်ခဲ့ကြောင်းရိုက်တာမှဖော်ပြခဲ့ပါတယ်။တောင်ကိုရီးယားသမ္မတယုံစော်ရွယ်ကလာမယ့်ရက်ပိုင်းအတွင်းအမေရိကန်သမ္မတအဖြစ်ရွေးကောက်ခံရတဲ့ဒေါ်နယ်ထရန့်နဲ့စကားပြောဆိုသွားမယ်လို့သမ္မတယုံအရာရှိတဦးကသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။တောင်ကိုရီးယားကဒေတာသွင်းအမေရိကန်ရဲ့ခိုင်မာတဲ့မဟာမိတ်ဖြစ်ပြီးမြောက်ကိုရီးယားရဲ့ချိန်ချောင်းမှုတွေကိုတုံ့ပြန်မှုတောင်ကိုရီးယားမှာအမေရိကန်စစ်သား 28,500 ခန့်တပ်ဆွဲထားပါတယ်။ရွန်းဆော်ရဲ့သမ္မတဖြစ်လာခဲ့တယ်။လွန်ခဲ့တဲ့နှစ်နှစ်ခွဲသာကာလအတွင်းနှစ်နိုင်ငံခေါင်းဆောင်တွေကအမေရိကန်တောင်ကိုရီးယားမဟာမိတ်ဆက်ဆံရေးနဲ့ကမ္ဘာလုံးဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေရဲ့အရေးကြီးပုံကိုခိုင်မာစွာထောက်ခံခဲ့ရပါတယ်။ပြီးခဲ့တဲ့လကနေတောင်ကိုရီးယားမှာအမေရိကန်စစ်သားတွေကိုထားရှိတဲ့ကုန်ကျစရိတ်တွေကိုမျှခံမှု၅နှစ်တက်တန်သဘောတူညီမှုရရှိခဲ့ပါတယ်။ဒေါ်နယ်ထရန့်ကတော့တောင်ကိုရီးယားကအမေရိကန်ရဲ့အကာအကွယ်ကိုအခမဲ့ရယူနေကြောင်းဆွဆွဲပြီးတန်ဂိုရီးယားမှာအမေရိကန်စစ်သားတွေထားရှိမှုအတွက်တစ်နှစ်ကိုဒေါ်လာ5ဘီလီယံအထိပေးရမယ်လို့တောင်းဆိုခဲ့ပူပါတယ်။ Republican ကိုယ်စားလှယ်နှောင်း Trump က2024ခုနှစ်သမ္မတရွေးကောက်ပွဲမှာ Democratic ကိုယ်စားလှယ်နှောင်း Kamala Harris ကိုအနိုင်ရရှိခဲ့ကြောင်းကြေညာခဲ့ပါတယ်။တန်ဂိုရီးယားသမ္မတရုံးကအမည်မဖော်လိုတဲ့အရာရှိတဦးကတော့ရုရှားမှာရှိတဲ့မြောက်ကိုရီးယားစစ်သားတွေကယူကရိန်းတပ်ဖွဲ့ဝင်တွေကိုတိုက်ခိုက်နေတဲ့စစ်မြေပြင်မှာအပြည့်အဝပါဝင်တိုက်ခိုက်ခဲ့ခြင်းမရှိသေးကြောင်းပြောကြားခဲ့ပါတယ်။တောင်ကိုရီးယားအတွက်ယူကရိန်းစစ်ပွဲရဲ့အခြေအနေကိုလေ့လာဆောင်ကြည့်ဖို့အတွက်အဖွဲ့တစ်ဖွဲ့ဆင်နွှဲဖို့အရေးကြီးကြောင်းနဲ့အဲ့ဒီလိုမျိုးဆင်နွှဲဖို့အတွက်လွှတ်တော်ရဲ့အတီးပြူးထောက်ခံချက်ကိုမလိုကြောင်းအဲ့ဒီအရာရှိကထပ်လောင်းပြောကြားခဲ့ပါတယ်။